ကောမူမြို့နယ်ကစက်မှုဝင်ကြီးဌာနပိုင်ငှက်အော်ဆန်းရောဘတ်ချန်ကိုလီလံပေးလိုက်တဲ့အတွက်ဒေသခံပြည်သူတွေအခက်အခဲဖြစ်နေကြပါတယ်ဒီသတင်းကိုတော့ဦးအောင်သူကပေးပို့ထားပါတယ်ခင်ဗျာအင်္ဂလိပ်လက်ထက်ကလေးကရန်ကုန်တိုင်းဒေသကြီးကောမူမြို့နယ်ကငှက်အော်ဆန်းရောဘတ်ချန်ကိုအမိပြုပြီးငှက်အော်ဆန်းကြေးရွာညောင်တောက်ကြေးရွာတကူပုံကြေးရွာစတဲ့ရွာကဒူတွေကလုကန်စားတောက်ခဲ့ကြတာပါ ဒါပြင်ကြေးရွာချင်းဆက်လမ်းတွေကိုလည်းဒီခြံထဲကဖောက်ထားသလိုဒေသထွက်ကုန်တွေတည်ယူဖို့ဆောင်မှုအတွက်လည်းဒီလမ်းကိုအသုံးပြုခဲ့ကြတာဖြစ်ပေမဲ့လေလံအောင်ကုမ္ပဏီကဒီခြံကိုခက်လိုက်လို့ဒေသခံတွေအခက်တွေ့နေတာလည်းဖြစ်ပါတယ်အဓိကကြာနေတဲ့အခက်အခဲတစ်ခုကကြေးရွာလင်းကားရွာကကိုးကွယ်နေတဲ့ဆက်သွင်းတောအကြောင်းကိုသွားတဲ့လမ်းကိုပိတ်လိုက်တာကြောင့်ဖြစ်တယ်လို့ကြေးရွာနေထိုင်သူတွေကပ
ဒီငှောက်ဆန်းကြည့်ရမှာရှိတယ်ငှောက်ဆန်းရောဘာချန်ဟာအေကအဖြစ်တထောင်နီးပါးလောက်ရှိပြီဒါကမှမဟုတ်လည်းမကြခင်အချိန်တော့ကရောဘာပင်တွေရှိပြီမဲ့မုံတိုင်းကြောင့်ပျက်စီးခဲ့ပါတယ်ဒီခြံကိုပြန်လဲလှုပ်ဆောင်မှုအတွက်အစိုးရတာဝန်ရှိသူတွေကလေလံပြုလုပ်ခဲ့ပြီမဲ့ဒီလေလံဟာပွင့်လင်းမြင်တာမှုမရှိခဲ့ဘူးလို့လည်းလေလံဝန်ပြန်ခဲ့တဲ့ရွာသားတူကပြောပါတယ်ရောင်းနေတဲ့အရေးအစိုး
ကျွန်တော်တို့နောက်တော့ဒီလီလံကိုသူတို့ကဆယ်လို့သူတို့ပါဆက်မပြိုင်တော့ပဲနဲ့နောက်မှတူရပါတယ်ကြားတာပဲကျွန်တော်စိတ်ဝင်စားတော့ဗျာကွန်မှုမျိုးနဲ့အုပ်ချုပ်ရေးမှုကရွှေနှက်ဘုံမြန်မာကုမ္ပဏီကလေလံအောင်ထားတဲ့ဒီငှက်ဩဇံရောဘာခြံထဲမှာကျူးကျော်နေထိုင်မှုတွေရှိနေလို့ဒီလ25ရက်နေ့အပြီးပြောင်းရွှေ့ဖို့ပြောထားပြီးမပြောင်းရွှေ့ရင်ဥတွေအရအေးယူမယ်လို့အကြောင်းကြားစာပေးပို့ထားပါတယ်အဲ့ဒီကျူးကျော်နေထိုင်နေတဲ့သူတွေကိုလည်းမြေနေရာအစားထိုးပေးထားပေမဲ့တချို့ကတော့အခုလိုအစားထိုးပေးတဲ့မြေနေရာကခိုင်လုံမှုမရှိမှဆိုတဲ့အတွက်ကြောင့်မပြောင်းရွှေ့တာလို့ပြောပါတယ်တော်တော့မပြောင်းသူတို့တရားဆွဲမယ်လို့ပြောလဲဆွဲတော့လဲဆွဲပေါ့ဒီကဘာမှအတိအကျမသိရတဲ့ပြင်တော့တော့ပြောင်းဖို့အခြေအနေမရှိဟိုဘက်ကိုချွေးပြီးတဲ့နေရာလဲတရားမဝင်ဘူးထင်လို့နှစ်ခါတုန်းကပြောင်းနေရမှာဆိုလို့ဒီနေရာတိကျတစ်ခုကပိုင်ဆိုင်သွားပြီဆိုပြီးတော့တိရလို့တို့ရှင်လည်းပြောင်းဝင်မယ်လေဒီတိုင်းကတော့မပြောင်းသေးဘူးဟိုကကုမ္ပဏီကပြောလာမှာအချုပ်ရင်းမှုကနေပြောလာကုမ္ပဏီကနေပြီးတော့ဒီအိုင်ရှင်လေးကိုတယောက်၄သိန်းပေါ့တယောက်၄သိန်းပေးမယ်ပေးတယ်ပေးတဲ့အခါကျတော့ဒီဥစ္စာလေးဟိုဖျက်လို့ရှင်ဖျက်ယူွားဒီအိုင်နေလဲအဲ့လိုတို့ပြောဒီကိစ္စနဲ့ပတ်သက်ပြီးကွန်မှုမျိုးနဲ့အုပ်ချုပ်ရေးမှုကလမ်းတက်တလန်ဖောက်လုပ်ပေးမယ်အပြင်ဖုံရင်းကြောင်းအတွက်တွာလာရအစဉ်ပြေဖို့ကာတစည်းလှူဒန်းပေးမယ်လို့ဒီဝီပီကိုပြောပါတယ်ကျွန်တော်အောင်သူပါခင်ဗျာ